မင်္ဂလာပါခင်ဗျာ2022ခုနှစ်ဩဂုတ်လ20ရက်နေ့အတွက်မိုးလေဝသနှင့်ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနှင့်ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကမြို့လိုက်ရွာသွန်းခဲ့တဲ့မှတ်သားဖွယ်ရာမိုးအချိန်များမှာဘီလင်းမြို့မှာ1.9လက်မမချားမောင်းမြို့မှာ1.73လက်မဘူးတိတောင်မြို့မှာ1.84လက်မတထုံမြို့မှာ1.61လက်မခရမ်းမြို့မှာ1.34လက်မလောင်းလုံးမြို့မှာ1.93လက်မမောင်တော်မြို့နယ်မော်ဘီစိုက်ပျိုးရေးမိုးလေဝသမှာ1.69လက်မစီဖန်အန်စိုက်ပျိုးရေးမိုးလေဝသမှာ1.65လက်မပူတောင်မြို့မှာ1.62လက်မရှမ်းရွာသိမ်းမြို့နယ်ပေါင်မြို့တို့မှာ1.59လက်မစီပလောက်ဝမြို့မှာ1.54လက်မနဲ့ရန်ပြဲမြို့မှာ1.53လက်မတို့တိုင်းထွာရရှိခဲ့ပါတယ်ဒီကနေ့နဲ့လေတနအခွဲချိန်မိုးလေဝသဂျိုးတို့မှဖမ်းအောင်ရရှိတဲ့ပုံရဘင်္ဂလားပင်လယ်အော်အရှေ့လေပိုင်းနဲ့အရှေ့တောင်ပိုင်းတို့မှတိမ်အထင်အတင်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှတိမ်အထင်အတင်မှတိတ်တူထက်နေပါတယ်မြန်မာနိုင်ငံပေါ်မှာတော့တပြည်လုံးလုံးလုံးမှတိမ်အထင်အတင်မှတိတ်တူထက်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေပြင်းအတူမြင်းများပုံစံအရမြန်မာကင်မရာတစ်လျှောက်မှာမောက်တုံလေးအာအသင်အတင်းမှာအားကောင်းနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာမောက်တုံလေးအာအသင်အတင်းမှာအားကောင်းနေပါတယ်။မြမပင်လယ်ပြင်မှာမြမကန်ရန်တျောင်းနဲ့ကန်လုံပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြာရောက်ပြီးလိုင်းအသင်အတင်းမှာလိုင်းကြီးနေပါတယ်။မိုးသက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလေးဟာတနအီကိုမိုင်30မှ35မိုင်အထိတိုက်ခတ်နေပါတယ်။လိုင်းအမြင့်မှာမြမကင်ရန်တျောင်းနဲ့ကမ်းလောင်ပင်လယ်ပြင်တို့မှာ9ပေမှ9ပေခန့်ရှိနေပါတယ်မနှက်ဖြန်မနှက်အထိခမ်းမန်းချက်များအနည်းငယ်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးတို့မှာနေရာကျကျဲကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်မန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာနေရာစိတ်စိတ်နဲ့ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံ့အပြားမိုးတက်ချုံရပြီးရှမ်းပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကျနေပါလေအခုဆက်လက်ပြီးမနှက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
နေပြည်တော်နဲ့ဤတဝအတွက်မနှက်ဖြန်မနှက်အထိမိုးလေဝသအချိန်တွေခန့်မှန်းချက်မှာနေရာကွက်ကြားမိုးတက်ချောင်းရွာပါမယ်။အမြင့်ဆုံးပူချိန်မှာ32ဒီဂရီဆဲဆီယက်90ဒီဂရီဖာရန်ဟိုက်နဲ့အနေဆုံးပူချိန်မှာ24ဒီဂရီဆဲဆီယက်85ဒီဂရီဖာရန်ဟိုက်ရှိနေပါလေ။ရန်ကုန်မြို့နယ်ဤတဝအတွက်မနှက်ဖြန်မနှက်အထိမိုးလေဝသအချိန်တွေခန့်မှန်းချက်မှာလေနေရာကွက်ကြားမိုးတက်ချောင်းရွာပါမယ်။အမြင့်ဆုံးပူချိန်မှာ33ဒီဂရီဆဲဆီယက်98ဒီဂရီဖာရန်ဟိုက်နဲ့အနေဆုံးပူချိန်မှာ24ဒီဂရီဆဲဆီယက်85ဒီဂရီဖာရန်ဟိုက်ရှိနေပါလေ။မန္တလေးမြို့နယ်ဤတဝအတွက်မနှက်ဖြန်မနှက်အထိမိုးလေဝသအချိန်တွေခန့်မှန်းချက်မှာလေနေရာကွက်ကြားမိုးတက်ချောင်းရွာပါမယ်။အမြင့်ဆုံးပူချိန်မှာ36ဒီဂရီဆဲဆီယက်98ဒီဂရီဖာရန်ဟိုက်နဲ့အနေဆုံးပူချိန်မှာ26ဒီဂရီဆဲဆီယက်89ဒီဂရီဖာရန်ဟိုက်ရှိနေပါလေ။နောက်နေ့ရက်အတွက်ခန့်မှန်းချက်ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးအပိုင်းမန္တလေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပိုလာနိုင်ပါတယ်။အာကောင်သောမုန်တိုင်းငယ်တည်းအာကောင်သောမုန်တိုင်းငယ်အခြေအနေဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုင်းထွာချက်များအရအိန္ဒိယနိုင်ငံချက်ခမ်းပြည်နယ်တောင်ပိုင်းနဲ့ရင်းနှံဆက်ဆက်လက်ရှိတဲ့အော်ရီတာပြည်နယ်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့အာကောက်နဲ့မုံတိုင်းငယ်ဟာဆက်လက်တည်ရှိနေပါတယ်။အဆိုပါအာကောက်နဲ့မုံတိုင်းငယ်ဟာအနောက်အနောက်မြောက်ဘက်သို့ဆက်လက်ရွေ့လျားပြီးအိန္ဒိယနိုင်ငံချက်ခန်းပြည်နယ်နဲ့ချက်တိကတ်ပြည်နယ်မြောက်ပိုင်းတို့ကိုဖြတ်ကျော်ပြီးနောက်24နာရီအတွင်းမဒရာပရာဒက်ရှ်ပြည်နယ်မြောက်ပိုင်းသို့ရောက်ရှိကာတဖြည်းဖြည်းအားလျော့သွားမယ်လို့ခန့်မှန်းရပါတယ်။ယခုသတင်းဟာအာကောက်နဲ့မုံတိုင်းငယ်အတွက်ထုတ်ပြန်ပေးတဲ့နောက်ဆုံးသတင်းဖြစ်ပါတယ်။မိုးကြီးမြင့်တတိပေးချက်ဒီကနေ့မြန်မာစံတော်ချိန်7:30နာရီချိန်တိုင်းထွာချက်များအရဒီကနေ့မွန်းလဲမှ23ရက်၈လ2022ရက်နေ့အတွင်းအရှိတ်ဘက်မှရွှေရှားလာတဲ့တိမ်တိုင်များကြောင့်မန္တလေးတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာဆက်စိတ်မှနေရာအနှံပြားမိုးတက်ချောင်းရပြီးနေရာကွက်၍မိုးကြီးခြင်းများဖြစ်ပေါ်နိုင်ပါတယ်ရင်းကာလအတွင်းမန္တလေးတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်ကယားပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ24နာရီအတွင်းမိုးရေချိန်3လက်မှ89မီလီမီတာနဲ့အထက်ရွာသွန်းနိုင်ပါတယ်။အကြံပြုချက်ဒုပြပာ၍မိုးသည်ထန်စွာရွာသွန်းမှုကြောင့်လျှက်တပြက်ရေကြီးခြင်းနဲ့မြေပြိုခြင်းစတဲ့သဘာဝဘေးရန်နေရာများဖြစ်ပေါ်နိုင်ပါသဖြင့်ကုန်းမြင့်ဒေသအနီးမှာနေထိုင်ကြသူများအနေဖြင့်မြေပြိုမှုအန္တရာယ်နဲ့မြင့်ငယ်ချောင်းငယ်များအနီးမှာနေထိုင်ကြသူများအနေဖြင့်ရေကြီးရေရှမ်းမှုများကိုကြိုတင်သတိပြုနိုင်ပါရန်နှင့်ပြည်တွင်းရေချောင်းသွားလာရေးနှင့်လေချောင်းပြန့်နှံ့ရေးအနေဖြင့်လည်းကြိုတင်သတိပြုနိုင်ပါရန်အသိပေးနှိုးဆော်အပ်ပါသည်။2022ခုနှစ်ဩဂုတ်လအတွင်းဖြစ်ပေါ်နိုင်တဲ့လာနီညာအခြေအနေတည်းအီကွေဒါနီးရှိအပူပန်းပစ္စည်းပိတ်သမုတ်တရာရဲ့ပင်လယ်ရေမျက်နှာပြင်အပူချိန်နဲ့လေထုဖြစ်စေများမှာအာနိုင်ငယ်ရှိတဲ့လာနီညာအခြေအနေသို့ရောက်ရှိနေပါသည်။နိုင်ငံတကာမိုးလေဝသဌာနများရဲ့တင်ချပုံစံပြုမော်ဒယ်များခန့်မှန်းချက်အရဩဂုတ်လအတွင်းအာနိုင်ငယ်ရှိတဲ့လာနီညာအဆင့်မှာဆက်လက်တည်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။လာနီညာဖြစ်စဉ်ဟာပစ္စည်းပိတ်သမုတ်တရာမှာဖြစ်ပေါ်တဲ့ဖြစ်စဉ်ဖြစ်တော်လဲအဆိုပါလာနီညာဖြစ်စဉ်ကြောင့်အကျိုးသက်ရောက်မှုမှာရေပြူရအဖြစ်အရှိတ်ဘက်မှလေပွေလိုင်းများတိုက်ခတ်ခြင်းဘင်္ဂလားပင်လယ်အော်မှာလေပြင်းအားနဲ့ရေမုန်များပုံမှုဖြစ်ပေါ်လာနိုင်ခြင်းနဲ့မိုးရသွန်းမှုပုံမှန်ထက်ပုံမှုချင်းစတဲ့ရာသီဥတုဖြစ်စဉ်များဖြစ်ပေါ်လေရှိပါတယ်။လာနီညာဖြစ်ပေါ်မှုနဲ့ပတ်သက်တဲ့အခြေအနေများအားအချိန်နဲ့တပြေးညီဆက်လက်ထုတ်ပြန်ပေးသွားမှာဖြစ်ပါတယ်။အခုတင်ပြခဲ့တာတော့ဒီကနေ့မွန်းလဲနေ့နိုင်ချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလပိတာသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာကြပါစေခင်ဗျာ။